amala winyan ye tai khai chin naw de khu wa ba le so ro a chin chin ja ma kwe pya si de a chin chin unity go pyet pya si de a chin chin a pyet tin si de accusation so de tyaw ne tyaw su swe de a ta lo su swe chin a pyet tin chin go phit si de David ga tuk ko tu kaung chi pe de tuk ko tu a pe de lo pyo de lu de ya tuk ko a pyet tin me me lu de ya tuk ko chauk khe ne daw ma paw pi lo tat pho chou sa be me David ba lo le tuk ko tu a pe de tuk ko tu pyo de thara phya nga ko ma swin phit pu thara phya ga nga ne atu shi ni de nga a ma chaung da ri phit la da ma hou bu de kha le ma a ma le win nyan a tin ko le a pyet tin le kuna lu de pyet tin lo wa la min chaung phit la da min na nga ro ko ဆက်ပြီးတော့အဲ့အတွေးခေါ်တွေကို entertain မလုပ်ပါနဲ့ဆက်ပြီးနေရာမပေးပါနဲ့ဖခင်ကသင်ဘယ်တော့မှစွန့်မှာမဟုတ်ဘူးကိုယ်ယုံကြည်ခြင်းကိုမြင့်တင်ဒါဝိဒ်ကအာမလက်လူတွေနဲ့သူကမတိုက်ခင်မှာအရင်ဆုံးဆူတောင်းနေတယ်ကျမတို့ရောဒဇုံတစ်ခုမလုပ်ခင်မှာအရင်ဆုံးဆူတောင်းနေတတ်တာရှိတာ ကိုယ်ယုံကြည်ခြင်းကိုမြင့်တင်ဒါဝိဒ်ကအာမလက်လူတွေနဲ့သူကမတိုက်ခင်မှာအရင်ဆုံးဆူတောင်းနေတယ်ကျမတို့ရောဒဇုံတစ်ခုမလုပ်ခင်မှာအရင်ဆုံးဆူတောင်းနေတတ်တာရှိတာကိုယ်ယုံကြည်ခြင်းကိုမြင့်တင်ဖို့ရအတွက်အချိန်ပေးလာအာမလက်လူတွေသိန်းသွားတဲ့အနောက်ကိုသူလိုက်သွားတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ညဦးမစာပေနှစ်ဖြန်နဲ့ညဦးဆိုတော့24နာရီလုံးလုံး24နာရီလုံးလုံးတိုက်ပွဲဝင်
င်ရတဲ့အချိန်တွေရှိတယ်။အခါဒီမှာကျွန်တော်တို့9မိနစ်တာ night ဝတ်ဆူတောင်းတာတနားယူဆူတောင်းတာပဲမဟုတ်တော့တကယ့်ကို24နာရီလို့ဟာလာကျွန်တော်တို့ wins ဆူတောင်းခြင်းနေညာလုံးပေါက်ဆူတောင်းခြင်းနေဝိညာဉ်တိုက်ဝဲအရှိန်တင်ပြီးတော့ပြန်လဲပြီးရန်သူလူယူသွားတဲ့အရာတွေတိမ့်ပိုက်ဖို့ရန်အတွက်လိုတယ်။အဲ့တော့ဒါဝိတ်က24နာရီလုံးလုံးတိုက်ပွဲဝင်တယ်။ပင်မန်းတော့ပင်မန်းမှာပဲ။ဒါပေမဲ့ရန်သူခိုးသွားတဲ့အရာတွေပြန်လဲတိမ့်ပိုက်တာဖြစ်တဲ့အတွက်သူဟာအဲ့နေရာမှာသူတိုက်ပွဲဝင်တယ်။လူတယောက်မှမလို့ဘူးလူ400တော့ကလောင်းအောင်နဲ့နော်တခါတည်းထွက်ပြေးသွားတဲ့အတွက်ကြောင့်လွတ်သွားတယ်။ဒါပေမဲ့ကြံနေလို့အကုန်လုံးကိုသူအပြည့်ရှင်းတယ်။အာမလက်လူတို့တိမ့်သွားတဲ့အရာအားလုံးကိုဒါဝိတ်ပြန်ရတယ်။ပြောပါအောင်ရန်သူခိုးသွားတာတွေငါပြန်ရမယ်အာမလဝိညာဉ်ခိုးသွားတာတွေငါပြန်ရမယ်ပြန်ရဖို့ရန်တို့ဘုရားသခင်အလိုရှိတယ်ပြန်ရဖို့ရန်တို့ယုံကြည်ခြင်းရှိပါခြေလမ်းလမ်းမှာ